皆さんお久しぶりです。ゼマルパンタンダジャーは、ビデオクリップリリメテナ3がにばしらじゃびဖြစ်ပါတယ်。だびめろ、ジマルရဲ့ジャオရဲ့ページကို like နဲ့ follow အများကြီးလုပ်ပေးကြတဲ့အတွက်ပန်တန်ダジャオရဲ့ဆရာဆရာမတွေကိုသာကျေးဇူးတင်တယ်လို့ပြောချင်ပါတယ်。ဒီကနေ့ကတော့ဂျပန်ကိုအလုပ်သွားလုပ်မဲ့သူတွေတည်ထားရင်အကျိုးရှိမဲ့ဂျပန်ယဉ်ကျေးမှုတွေတခုကိုပြောပြချင်ပါတယ်。ကမီဇာ၊ရှီမိုဇာလို့ဆိုတဲ့ဂျပန်ယဉ်ကျေးမှုလေးဖြစ်ပါတယ်။အပေါ်လို့အဓိပ္ပာယ်ရတဲ့ခန်းကြီးရဲ့ထိုင်တယ်လို့အဓိပ္ပာယ်ရတဲ့ခန်းနှလုံးကိုပေါင်းပြီးတော့ကျွန်တော်ကကမီဇာလို့ဖတ်ပါတယ်။အဲ့တော့ကမီဇာကိုဘယ်လိုအဓိပ္ပာယ်ဖွင့်ဆိုထားလဲဆိုလို့ရှိရင်ဆိုနိုဘတ်ရဲ့一番心強く安全に過ごせる場所ဆိုပြီးတော့ဖွင့်ဆိုထားပါတယ်။အဲ့တော့မြန်မာလိုပြန်မယ်ဟေ့ဆိုလို့ရှိရင်နေရာအခင်းကျင်းတစ်ခုရဲ့အကောင်းဆုံးနဲ့တက်တောင့်တက်တာအရှိဆုံးနေရာလို့ပြန်ရမှာဖြစ်ပါတယ်။နောက်တစ်ခုအောက်လို့အဓိပ္ပာယ်ရတဲ့ခန်းကြီးရဲ့ထိုင်နေလို့အဓိပ္ပာယ်ရတဲ့ခန်းလုံးကိုပေါင်းပြီးတော့ရှီမိုဇာဆိုပြီးတော့ဖတ်ပါတယ်။အဲ့တော့သူရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ကိုကြည့်မယ်ဟေ့ဆိုလို့ရှိရင်お客様をお迎えする側役職は下の人は座る場所そびろအဓိပ္ပာယ်ဖွင့်ဆိုထားပါတယ်ဒီစကားလုံးလေးအတွက်ကကြတော့တင့်တော်မယ်မြန်မာစကားမရှိပေမဲ့လို့အတင်းကျပ်ပြန်မယ်ဟေ့ဆိုလို့ရှိရင်နေရာထိုင်ခင်းတစ်ခုရဲ့တက်တောင့်တက်တာမရှိဆုံးနဲ့မကောင်းတဲ့နေရာလို့ပြန်ရမှာဖြစ်ပါတယ်အဲ့တော့နေရာထိုင်ခင်းတစ်ခုရဲ့အကောင်းဆုံးနဲ့တက်တောင့်တက်တာအရှိဆုံးနေရာဖြစ်တဲ့ကမီဇာနဲ့နေရာထိုင်ခင်းတစ်ခုရဲ့တက်တောင့်တက်တာမရှိဆုံးနေရာဖြစ်တဲ့ရှီမိုဇာဆိုတာဟာဘယ်လိုမျိုးနေရာမျိုးလဲဆိုတာကိုဆက်ပြီးတော့ကြည့်သွားရအောင်။基本的に入り口から最も遠い奥の席がカミザになり、入り口に近づくにつれシモザになります。ဒီတော့ဘာဖြစ်လို့ဝင်ပေါက်နဲ့အဝေးဆုံးထောင်ရဲ့ထိုင်ခုံနေရာဟာနေရာအခင်းချင်းတစ်ခုရဲ့အကောင်းဆုံးနေရာဖြစ်ရတာလေဧည့်သည်တွေအတွက်ဖြစ်ရတာလေဆိုတော့ဝင်းပေါင်းတဲ့နေတယ်ဆိုတာလူတွေအဝင်ထွက်တယောက်ကဝင်တယောက်ကထွက်ပြန်နေစသည်ပဲလူတွေအဝင်ထွက်များတဲ့အတွက်တောင့်တက်တာမရှိဘူးလို့သတ်မှတ်တယ်ဧည့်သည်တွေအထက်လူကြီးတွေအတွက်မကောင်းတဲ့မသင့်တော်တဲ့နေရာဆိုပြီးတော့သတ်မှတ်တယ်ဒါကြောင့်မလို့ဝင်းပေါင်းတဲ့အဝေးဆုံးတောင့်ရဲ့ထိုင်ခုံရဲ့နေရာဟာကမီဇာဖြစ်လို့လာပါတယ်အဲ့တော့ကမီဇာမှာဆိုလို့ရှိရင်ဧည့်သည်တွေအထက်လူကြီးတွေထိုင်ရမှာဖြစ်ပြီးတော့ရှီမိုဇာမှာဆိုလို့ရှိရင်တော့ယာဒူးနေတဲ့သူတွေပြီးတော့ဧည့်သည်ကိုတဲခင်းအခန့်ရမယ်သူတွေကရှီမိုဇာမှာထိုင်ရမှာဖြစ်ပါတယ်ဒီပုံလေးကစားတောက်ဆိုင်နေရာလို့ဆိုလိုက်ကြပါစို့အဝါရောင်နေရာကကမီဇာဖြစ်ပါတယ်အဲ့တော့တစ်နေရာနဲ့နှစ်နေရာမှာဧည့်သည်ပဲအချမ်းထိုင်ရပြီးတော့သုံးနေရာနဲ့လေးနေရာမှာတဲ့ခင်အခန့်ရတဲ့သူတွေဘက်ကထိုင်ရမှာဖြစ်ပါတယ်အဲဒါလေးကကြတော့အစည်းဝေးခန်းဆိုတဲ့နေရာပုံစံမျိုးလေးဖြစ်ပါတယ်အဲ့တော့ယာဒူးအမြင့်ဆုံးသူကအဝါရောင်မှာအဝါရောင်နေရာလေးမှာထိုင်ရမှာဖြစ်ပြီးတော့ဒါခမီဇာဖြစ်ပါတယ်အဲ့တော့အစဉ်အလိုက်1 2 3 4 5 6စသည်ဖြင့်အစဉ်အလိုက်ကတော့ယာဒူးအလိုက်ထိုင်ရမယ့်နေရာလေးတွေဖြစ်ပါတယ်ကုမ္ပဏီကိုဧည့်သည်တွေလာတဲ့အခါမှာပဲဖြစ်ဖြစ်ကိုကဧည့်သည်တွေကိုစားတောက်ဆိုင်ကိုသွားပြီးတော့ကျွေးမွေးဧည့်ခံရမယ့်အခါမှာပဲဖြစ်ဖြစ်ဧည့်သည်တွေကိုကမီဇာမှာနေရာချထားပေးပြီးတော့ကိုယ့်ဘက်ကကြတော့ရှီမိုဇာမှာထိုင်ရမှာဖြစ်ပါတယ်အဲ့တော့ရှီမိုဇာမှာထိုင်ရတဲ့သူတွေကအဲ့ဒီစားဝိုင်းရဲ့အဲ့ဒီစပွဲဝိုင်းရဲ့လိုအပ်တာလေးတွေကိုလုပ်ပေးရပါတယ်တောက်စရာတွေလိုနေပြီလားဟင်းပွဲတွေရောလောက်ရလားစသည်ဖြင့်လိုအပ်တာလေးတွေကိုလုပ်ပေးရလုပ်ပေးရတဲ့သူဖြစ်လာပါမယ်ပြီးတော့တစ်ခါကုမ္ပဏီရဲ့အစည်းအဝေးခန်းမှာဆိုလို့ရှိရင်လေကုမ္ပဏီရဲ့ဥက္ကဋ္ဌတထေးလို့ခေါ်တဲ့ရှာကျော်ကုမ္ပဏီရဲ့မန်နေဂျာလို့ခေါ်တဲ့ဘူကျော်စသည်ဖြင့်ယာထူးအစဉ်အလိုက်ကမီဇာမှာနေရာချထားပြီးတော့ယာထူးအနှိမ့်ဆုံးသူတွေကရှီမိုဇာမှာထိုင်ရမှာဖြစ်ပါတယ်အဲ့တော့ဒီယဉ်ကျေးမှုလေးဟာစားတောက်ဆိုင်တို့ကုမ္ပဏီဧကန်တို့ပြီးတော့မီတင်လုပ်တဲ့အခါမှာအပြင်
elevator လို့ခေါ်တဲ့ဓာတ်လေကစီးတဲ့အခါမှာရောပဲအဲရင်းနေစီးတဲ့ taxi စသည်ဖြင့်စီးတဲ့အခါမှာရောပဲဒီခမီစာရှီမိုစာဆိုတဲ့အလေးထားလေးဟာရှိလို့နေပါတယ်ဂျပန်မှာပဲတွေ့ရတဲ့အဲယဉ်ကျေးမှုလေးတစ်ခုဆိုလို့ရှိရင်လည်းမမားပါဘူးတမလို့ဂျပန်ကိုအလုပ်သွားလုပ်မဲ့သူတွေဟာမဖြစ်မနေသိထားပြီးတော့အဲဒီယဉ်ကျေးမှုကိုတတ်မှတ်စွာအသုံးချတဲ့ခြင်းဟာအဲဧည့်သည်တွေပေါ်မှာထားတဲ့အဲဝတ်ချေပုံခြင်းတို့အဲဝတ်ချေပုံခြင်းအဲပြီးတော့တခါအဲအလေးထားခြင်းယိုသေးခြင်းလူကြီးတွေပေါ်မှာထားတဲ့အလေးထားယိုသေးမှုကိုအထူးဖော်ပြရရောက်တဲ့အတွက်အဲဂျပန်ကိုအလုပ်သားမဲ့လူတွေအထူးမှတ်သားဖို့လိုတဲ့ယဉ်ကျေးမှုလေးတစ်ခုဖြစ်ပါတယ်ဂျပန်မှာပဲတွေ့ရမဲ့အဲတွေ့ရတဲ့ယဉ်ကျေးမှုလေးတစ်ခုလည်းဖြစ်ပါတယ်အဲဒီကနေ့ပြောပြချင်တာကတော့အဲဒီလောက်ပါပဲဆက်လက်ပြီးတော့လည်းဘဟုတုတရစရာလေးတွေကိုတင်ပြပေးသွားပါဦးမယ်ကြည့်ရှုပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်どうもありがとうございました